မြန်မာ event pad ထဲမှာကျင်းပနေတဲ့ Forever Group ရဲ့တကြံမှာဖျော်ဖြေအစီအစဉ်တွေနဲ့ကျင်းပနေတာကိုလည်းဒီပူပီသတင်းတော်ဟင်းကိုကပေးပို့ထားပါတယ်ခင်ဗျာ။ညောင်နော်ပြောင်းရောက်ရှိနေအောင်ရမလို့ဒီလိုကောင်းကကြီးရှင်သောပူလာထဲမှာရှိတဲ့ဒီ event pad ဝင်နေမှုရှိပါဖြစ်ပါတယ်။ဒီဘုံမှာဆိုလို့ရှိရင်တော့ဒီ2013ခုနှစ်တည်းကနေစပြီးတော့ဒီနေ့အချိန်ထိကိုဒီတဲ့နေတိုင်းအကြံမန်တက်တွေနဲ့ရေကစားမန်တက်တွေအနေနဲ့ပြုလုပ်နေတဲ့အခါ Forever Group ရဲ့ဒီရေကစားမန်တက်ကိုဒီဝင်ထဲမှာကျင်းပနေတာဖြစ်ပါတယ်။ရမလို့မှာရှိတဲ့တခြားနေရာတွေမှာဒီမကျင်းပပဲနဲ့ဒီဝင်းတဲ့မှာရေကစားမန်တက်ကိုလာရောက်ဖွင့်နေတဲ့အတွက်ဒီကစားတဲ့သူတွေနဲ့တကယ်တကယ်အမှန်တကယ်ကိုဒီစိတ်ကြရမှုရှိရလားသူတို့ရေကစားတာအဆင်ပြေမရှိရှိဖြစ်ဖြစ်ကိုတော့ဒီမှာလာရောက်ရေကစားနေတဲ့သူတွေကိုတွားရောက်မြင်းမ်းကြီးမှာသွားပါတယ်ခင်ဗျာ။မှညတို့ကောင်ကနေထွက်တယ်ဗျာ။ညတို့ကောင်ကထွက်ပြီးတော့အဲငေါဘဲဘဲဆမ်မားစီဆမ်မားစီကနေဒူးနာနေဒီရောက်တယ်။အရင်နှစ်တွေလောက်တော့မရှိဘူးဗျာပြောမယ်ဆိုစီတာတော့စီတယ်အုံးနဲ့မန်းနဲ့လေးတော့များတော့ဗျာအရင်နေ့တည်းရလို့မန်းနဲ့ကြီးတော့တိတ်ပြီးရှိတယ်ဟုတ်ကဲ့ရန်ကုန်သားတယောက်နေရတော့ဗျာမမိုက်ဘူးပေါ့ဗျာပြောမယ်ဆိုအရင်ကဆိုရင်တော့ရှောက်လေးလို့ရတာပေါ့အခုတော့မန်းနဲ့တည်းကတော်တော်နည်းသွားတယ်ဗျာကျွန်တော်တို့ရှိုးဝဲပါဘာညာရှိရကြတာပဲ festival ပေါ့ဗျာရှိမှာပေါ့အခုတော့ကျွန်တော်တို့ဒီပြင်းမန်းနဲ့လေမှုဆိုဒီမှာပဲခဏနားနေရပေါ့အမ်ခဏနေရင်တော့ချိန်နေရပေါ့ဗျာဒီမှာမိုက်ဒီမှာကင်းပဲမမိုက်လေအုံးနဲ့မန်းနဲ့တည်းရှောက်တိုးမယ်ဟုတ်ကဲ့ဟုတ်ကဲ့ဒီနေ့ကဆိုလို့ရှိရင်တော့ဒီကြာကာလရဲ့ဒီ3ရက်မြောက်နေ့ဒီကြာကျနေ့ကိုလည်းရှိလာဖြစ်ပါတယ်ဆိုတော့ဒီနေ့မှာဆိုရင်ဒီအရင်နေ့တက်ကိုလာရောက်နေပတ်သက်သူတွေကအများစွာနဲ့ဒီမှာလာရောက်စောင့်စားနေတာဖြစ်ပါတယ်ဒီလိုစီစီကားကားနဲ့ဒီရေကစားနိုင်မှုတက်ကိုခဏနေနေပါလိစောင့်ရပေးထားလဲဆိုတော့တိရပေါ့မနေ့တောင်မရှိဘူးကြောက်ပါတော့ရောက်မြင်ပေးကြည့်ပါဆက်ပါခင်ဗျာဒီနေ့ကတော့ကျွန်တော်မလုပ်ဖြစ်တော့ဘူးမှစဉ်းစားတယ်ဒါမျိုးဟိုကျွန်တော်တို့ဒီတခုသွားစဉ်းစားမိတာဒီကြံမှာကျွန်တော်တို့အခုကပြန်ပြီးတော့ဟိုပေါ်ထုတ်တာပေါ့နော်ဟိုကျွန်တော်တို့ကစုပေးမဲ့တော့တခါမလုပ်ဘူးဒီကစားမဲ့နဲ့ပဲလုပ်တာအဲ့တော့စုပေးမဲ့နဲ့ဟိုလုပ်ဖို့လေကျွန်တော်တို့ဒီကိုင်းဆိုင်ကြီးစိုးရနေပြီးတော့ကျွန်တော်တို့ပန်ကြားရေးကိစ္စတွေနေနိုင်ရင်လည်းအဲ့လိုလုပ်ရင်တော့မကောင်းဘူးလားပေါ့နော်ဆိုတော့ကျွန်တော်စုပေးမဲ့နဲ့တော့ကျွန်တော်မလုပ်ဘူးကြိုးစားပြီးလုပ်ကြည့်မယ်ဆိုတော့ကျွန်တော်စုပေးမန်တက်ကိုဒါဒီနေ့စလို့အဲ့တော့ကျွန်တော်တို့ကသူပေးမန်တက်လို့ရင်းနဲ့ရေကစားမန်တက်ကပါတွဲလို့ပြောတယ်။အဲ့တော့ကျွန်တော်တို့ပြပြီးတော့အုံးလက်မန်တက်ဆိုတာရှိတယ်။အုံးလက်ကလေးနဲ့စီပိုင်းချပြီးတော့အရင်လိုပေါ့လေရေတက်ကစားတဲ့ဟာမျိုးကျွန်တော်ကသူပေးမန်တက်နဲ့ရေကစားမန်တက်အဲ့ဒါကျွန်တော်ထည့်တယ်ဒီဝင်ထဲမှာဆိုလို့ရှိရင်တော့ဒီလမ်းရောက်ရေကစားမဲ့သူတွေအတွက်ကိုဒီပြိုပေးရေးစီစဉ်ရေးကိုအပိုင်းသုံးပိုင်းဖွဲ့ပြီးလုပ်ကြရတယ်။မနက်ပိုင်းမှာဆိုတော့မြန်မာတန်းရော့ဂီတာပါမယ်။မြန်မာတန်းပါမယ်ရော့ဂီတာပါမယ်။နေ့ကမှမှာဆိုလို့ရှိရင်တော့ဒီမှာဒီမြန်မာတန်းပြိုပေးမှုတွေပါမယ်။ညနေပိုင်းမှာဆိုလို့ရှိရင်တော့ဒီလူငယ်တွေအတွက်ကိုဒီဟစ်ဖော့မျိုးစစ်တွေ DJ တွေနဲ့ဒီမှာပြိုပေးရေးစီစဉ်ရေးကိုလှုပ်ဆောင်ပေးရတယ်။နောက်ပြီးလို့ရှိရင်ဒီညနေပိုင်းမှာဆိုလို့ရှိရင်တော့ကြံတက်ကြက်တွေအဖွဲ့တွေအတွက်ကိုဒီစုပေးကြံတက်ကြက်အဖွဲ့တွေရဲ့ပြိုင်ပွဲတွေကိုလည်းဒီမှာဒီမှန်ဒီထဲမှာပဲဒီကျင်းပပေးကြတာရှိပါတယ်။ကြံကြံကိစ္စနဲ့ပတ်သက်ပြီးတော့ဟိုသတင်းတွေတက်တာသတင်းတွေတက်တဲ့အခါကျတော့အခုဆိုရင်ကျွန်တော်တို့ဒီတောင်းလဲဟိုတောင်းလဲလာတဲ့ပုံစံမျိုးပေါ့ဟိုမနစ်ကစပြီးတော့ကျွန်တော်တို့ဒီမျိုးဟိုပုံစံတစ်မျိုးနဲ့စသွားတယ်အဲ့ဒါလေးကိုတော့ကျွန်တော်တို့ကအချင်းပြအောင်သွားမယ်ပေါ့အခုဆိုတော့မန္တလေးဆိုလဲနန်းလျှောက်တံတို့ဒီလိုမျိုးကျုံးပတ်ပတ်လဲမလုပ်တဲ့တံတို့အဲ့လိုမျိုးဟိုကျွန်တော်တို့ကဒီစနစ်တစ်ခုလေးကိုသွားမယ်ဆိုတော့အဲ့ဒါမျိုးကိုနောက်ပိုင်းရင်းနှီးဝိုင်းရင်တော့ဒါကြံစရာဘလို့ဆိုတဲ့ပုံစံမျိုးကိုပြောရအောင်။ရှင်သွားလို့ရအောင်။အဲဒီရေကစားခြင်းတဲ့သူတွေအတွက်ကိုဒီအုံးလက်မတ်တက်တွေနဲ့ဒီရေပိုက်တွေကိုလည်းလွှတ်ဆောင်ပေးကြသလိုဒီဈေးဆိုင်ခန်းတွေလည်းဒီထက်မှပဲဒီခါလည်းဖွင့်လက်ပြပါလည်းတွေ့ရပါတယ်ခင်ဗျာ။ကျွန်တော်ဖိတ်ပါ